Hey guys ဒါလေးကတော့ပတ်တူဆက်လေးပါရှင်ကဲဒါဆိုလို့ရှိရင်သူတို့နဲ့အတူတူပဲလိုက်လောက်ကြမယ်ဒီအခုကကြတော့ပေါင်တင်းအားကြောတွေရှုံးမယ်ပေါ့နော်ဒူးတင်းအားတွေပေါင်တင်းအားတွေပြောရလို့ရှိရင်ဒီခါကြောတွေပေါ့နော်ဒီအားကြတော့ရုံးထိုင်သမားတွေကိုရုံးထိုင်သမားအများဆုံးလုပ်စီချင်ပါတယ်ဒီမှာကြတော့ငယ်တက်တောက်ပုံစံလေးပဲထိုင်မယ်ခါလေးကိုဆက်ထုတ်မယ်ရှုပြီးတော့ရှုမယ်အပေါ်မှာ5စက္ကန့်နေပြီးတော့ခါလေးပြန် twist လုပ်မယ်ဘယ်ဘက်လေးကိုခဏကိုလေးကိုခါလေးကိုလက်နိုင်တဲ့လောက်လက်ပေးပါအဲ့မှာ5စက္ကန့်နေမယ်ပြန်ရှုထုတ်မယ်နောက်တစ်ခေါက်ထပ်သွားမယ်ရှုမယ်ဒီမှာ5စက္ကန့်နေပြီးသွားလို့ဆိုလို့ရှိရင်ညာဘက်လေးပြန်ပြီးတော့ twist လုပ်မယ်ဒီမှာလည်း5စက္ကန့်ပဲပေါ့နော်ဖိဖိလေးနဲ့မမှန်လေးပဲသွားမယ်အသားလေးပဲပြန်လေးလာပြီးလို့ရှိရင်ပေါင်လေးတွေကာမယ်ပေါင်တင်တွင်းအားကြော်တွေရှော့မယ်ရှော့တဲ့နေရာမှာကျတော့ကိုကားနိုင်တဲ့လောက်ပဲကားပြီးတင်မားလေးကိုအနောက်ကိုပို့မယ်ပေါင်ဒီပေါင်လေးကိုအရှိကိုလေးနည်းနည်းလေးလှည့်ပြီးတော့ခါးလေးကိုမှတ်ပြီးတာခါးလေးမှတ်ပြီးထားပြီဆိုလို့ရှိရင်ခါးလေးကိုဘဲညာလေးစောင်းပေးလိုက်အောင်မယ်စောင်းပေးပြီးဆိုတော့မှလက်ထောက်အားလေးအရှိကိုတုံးပြီးတော့လက်ထောက်အားလေးနဲ့နည်းနည်းလေးဖိပေးမယ်အရှိကိုရှုပ်ဖြည်းဖြည်းလေးပဲဖိပေးမယ်9ချိန်လောက်ဖိပြီးဆိုတော့မှဘိုက်ကလေးကိုဆွဲချက်ပြီးတော့ဘိုက်လေးကိုဆွဲချက်မယ်ဆွဲစီပြီးလို့ရှိရင်ရှုပြီးတော့အောက်ကိုပဲဆင်းသွားအဲ့မှာ5စက္ကန့်ပဲနေမယ်ရှူထုတ်မယ်။အဲဒီကဆိုတာကိုယ့်ရဲ့တင်းအားကိုတင်းနိုင်ကိုယ့်ရဲ့တင်းအားပေါ့ကိုဆိုင်တဲ့လောက်ပဲရှော့ပါအတင်းကြီးမရှော့ဘူးပေါ့နော်ဖြည်းဖြည်းနဲ့မမှန်လေးပဲရှော့လို့ရပါတယ်။စိတ်ကလေးကိုလည်းရှော့ချတာမယ်ရှူတင်းရှူတော့ပုံမှန်လေးလည်းလုပ်မယ်ပြီးလို့ရှိရင်ကိုယ့်ရဲ့ဘယ်ဒူးလေးကိုပေးညာဒူးလေးဘယ်ဒူးလေးကိုပေးမယ်တင်မလေးအနောက်ကိုပြန်ပြီးခါးလေးကိုပြန်ဆန့်ထုတ်ပြီးဆိုတာလေဒီကားထားတဲ့ဒီဆန့်ထားတဲ့ခြေထောက်လေးအနေနဲ့အနောက်ကိုပို့ပြီးခြေချောင်းလေးတွေကော့တာပဲရှူပြီးတော့မယ်ရှူလိုက်မယ် wipe ပြီးတော့ဆင်းသွားပြီဒီမှာကြတော့ဒီဘယ်ဘက်လက်တောက်လျှောက်ပြီးပါဝါမယ်ပေါင်တင်းကြောကြီးတောက်လျှောက်ပါဝါမယ်အဲ့မှာလည်း5စက္ကန့်နေမယ်ထိုးမိလက်ကောင်းမယ်ညာဒူးလေးကိုပဲဒူးလေးကိုဆန့်ပြီးလို့ရှင် wipe ပြီးတော့ဆင်းသွား5စက္ကန့်နေပေးမယ်ပေါ့နော်ပြီးသွားပြီလို့ရှိလို့ရှင်ပေါင်ပြီးသွားပြီဆိုလို့ရှင်ဒူးတင်းအားလေးတွေလျှော့မယ်ပြီးသွားပြီဆိုလို့ရှင်အဲ့မှာ5စက္ကန့်လေးနေပေးမယ်ကိုတက်နန်တလောက်ပဲရှုသွင်းကိုတက်နန်တလောက်လေးပဲကိုတကယ်တင်းတဲ့နေရာမှာရက်ပြီးတော့အဲ့မှာ5စက္ကန့်လေးနေမယ်ပြီးလို့ရှင်ပေါ့နော်ချီချင်းဝင်လေးတွေလျှော့ချီချင်းဝင်လျှော့တဲ့နေရာမှာလမ်းအရန်လျှောက်တဲ့လူတွေပေါ့နော်အဲ့လမ်းလျှောက်ရပြီးလို့နောက်အရန်ပြေးတဲ့လူတွေတော့ချီချင်းဝင်တရနာတယ်ချီချင်းဝက်တည်းနာတယ်ဟိုကမတက်ရက်တဲ့လူတွေလည်းချီချင်းဝက်နာလာလို့ရှိရင်လူမျိုးလေးအကျော်လေးပြန်ဖြေလို့ရပါတယ်เนาะအဲ့ဒါလေးဆိုအရန်ဟိုတတကြီးလေးချိန်ကန်လေးလည်းဖြစ်ပါတယ်ကဲပြီးသွားပြီဆိုတာနဲ့ဆန့်ထုတ်ပေးမယ်ဆန့်ထုတ်ပြီးဒီချီချင်းဝက်လေးတွေကိုပေါ့เนาะချီဘူးထိုးချီမဆိုင်ဒါကို10ချိန်ကြီးသွားပြီးရပါဖြည်းဖြည်းနဲ့မှန်မှန်လေးပဲသွားမယ်ပြီးသွားပြီဆိုတာနဲ့ချီချင်းဝက်လေးတွေကိုဘယ်ညာလေးလက်ပေးမယ်เนาะဘယ်ဘက်က9ဘက်ညာဘက်က9ဘက်လေးပတ်ပေးပါမယ်เนาะအဲ့ဒါဆိုလို့ရှိရင်အရန်ကိုတတကြီးလေးချိန်ကန်လေးဖြစ်ပါတယ်ဒီလေးချိန်ကန်လေးကတော့အသက်80ဒီလုပ်လို့ရပါတယ်အချင်းမတွေရောဘိုးဘွားတွေဦးတော်အန်တီတွေအကုန်လုံးလဲလို့ရပါတယ်လေ့ကျင့်ဉာဏ်တွေဖြစ်ပါတယ်ဒါလေးကိုတူကပညာဒါနဲ့လည်းညဝပေးရဖြစ်ပါတယ်ဒါလေးကိုစေးထားလို့ရထောင်းထားလို့ပဲရတယ် like subscribe လေးလည်းလုပ်သွားပြီးလို့လည်းပြောချင်ပါတယ်ရှင်နောက်တဲ့ဗီဒီယိုတွေလည်းပြန်ဆောင်ပါအောင်မရှင်အားလုံးအဆင်ပြေပြီးကျန်းမာပြီးလာပါကြပါစေရှင်အားလုံးပဲ good night ပါရှင်အားလုံးပဲကျေးဇူးတင်ပါတယ်